火星，我就问那沙里。ဒီနေ့ဒီချိန်ထိအားပေးနေရပရိသတ်တွေအားလုံးကိုရင်းဆုံးကျေးဇူးတင်ခြင်းပါတယ်။ဘယ်လဲမြားကြီးတိတာပေါ့။ဟိုဒီလိုမျိုးဟိုချစ်သူကြီးစားထားကြရဲဆိုတာကတော့ဒါတယောက်နဲ့တယောက်ပေါ့။ဟိုဒီလိုမျိုးဟိုချစ်သူကြီးစားထားကြရဲဆိုတာကတော့ဒါတယောက်နဲ့တယောက်ပေါ့မှာဒါတစ်စိမ့်တယောက်ရောက်ကိုပေါ့။ဒါကွာချစ်ခင်နေမေတ္တာတဝင်နေကိုယ့်ရဲ့မိသားစုနှိပါလောက်ဒါကွာတန်ရုံးစဉ်ရှိရနေန